ကျွန်တော်တို့ကသမင်းကိုစားသုံးနေထားပါတော့သမင်းကိုစားသုံးတဲ့အခါမှာသမင်းမှာပါတဲ့ဓာတ်ကိုဂစီဓာတ်လို့ခေါ်တယ်အင်္ဂလိပ်လို carbohydrates အစာအိမ်ကအဲ့ဒီဂစီဓာတ်ကိုခြေဖြတ်ခြင်းတော့မရှိဘူးအစိတ်စိတ်အပိုင်းပိုင်းလုပ်ခြင်းတော့မရှိဘူးဒါပေမဲ့အစာအိမ်ကသမင်းကိုခြေဖြတ်လိုက်တဲ့အဲ့ဂစီဓာတ်ကဥလန်းကြောင်းနဲ့ရောက်သွားတော့မှအဓိကခြေဖြတ်ခြင်းဖြစ်သွားတယ် carbohydrates လို့ခေါ်တဲ့ဂစီဓာတ်က sugar glucose လို့ခေါ်တဲ့အချိုးဓာတ်ပြောင်းသွားတယ်အဝါရောင်ကနေအပြာရောင်ပြောင်းသွားတယ်ဒီအပြာရောင်အချိုးဓာတ်အလုံးလေးတွေ molecule လေးတွေကိုသွေးထဲကိုစုပ်ယူလိုက်တယ်သွေးထဲကိုရောက်သွားတဲ့အချိုးဓာတ်တွေကမုတ်ချိုအိတ်ကိုဖျက်ဆီးရတယ်အဲ့မုတ်ချိုအိတ်ကိုဖျက်ဆီးသွားတဲ့အခါမှာမုတ်ချိုအိတ်မှာဆဲလေးတွေရှိတယ်အဲ့ဒီဆဲအလုံးလေးတွေကိုဘီတာဆဲလို့ခေါ်တယ်အဲ့ဘီတာဆဲကနေခုနကဝင်လာတဲ့အပြာရောင် glucose အလုံးလေးတွေအလျောက်ကို insulin လို့ခေါ်တဲ့အဝါရောင်အလုံးလေးတွေလိုက်ထုတ်ပြီးတယ်ဒါဆိုလို့ရှိရင်တော့ glucose နဲ့ insulin ကသွေးကြောတွေကနေမှတစ်ဆက်ခန္ဓာကိုယ်တစ်ခုလုံးကိုပြန့်နှံ့သွားတယ်ပြန့်နှံ့သွားပြီးတော့ခန္ဓာကိုယ်မှာရှိတဲ့ကြွက်သားဆဲလေးတွေအားဖြစ်ဖို့ဆိုပြီးတော့ glucose နဲ့ insulin ကကြွက်သားဆဲတွေဝင်သွားတယ်အဓိကဝင်တာကတော့ glucose ကဝင်တာ glucose ဝင်ဖို့အတွက် insulin ကကူညီပေးရတယ်။ဘာကြောင့်လဲဆိုတော့ကြွက်သားဆဲနံရံရင်းရှိတယ်။အဲ့နံရံပေါ်မှာခလုတ်ကလေးတွေရှိတယ်။အဲ့ခလုတ်ကလေးတွေနှိပ်လိုက်တော့မှဒီ insulin ကကြွက်သားတွေကိုခလုတ်နှိပ်လိုက်ကြောင်းကိုအသိပေးလိုက်တယ်။ကြွက်သားကသူ့ကိုခလုတ်လာနှိပ်တယ်ဆိုတာသိတော့သူ့မှာရှိတဲ့တကားလေးတွေဖွင့်ပေးလိုက်တယ်။အဲ့ဒီခါမှာသွေးထဲမှာရှိတဲ့ glucose ကကြွက်သားတွေကိုဝင်သွားတယ်။ကြွက်သားကအားရှိသွားတယ်။သွေးထဲမှာရှိတဲ့ glucose တွေပြန်ပြီးတော့ငဲသွားတယ်။ဒါကြောင့်မလို့သွေးအချိုဓာတ်ပြန်ပြီးတော့ကျသွားတယ်။အကယ်လို့ဒါဒီခလုတ်ကလေးတွေဖြစ်တဲ့ insulin ခလုတ်ကလေးတွေဒါအလုံးမလုံးတော့ဘူးဆိုလို့ရှိရင်သွေးအချိုဓာတ်မြင့်လာပြီ။ဘာကြောင့်လဲဆိုတော့ဒီ insulin ခလုတ်ကလေးတွေအလုံးမလုံးတဲ့ယောဂကိုစီးကျိုသွေးကြောနံပါတ်2ယောဂလို့ခေါ်တယ်။ဒီခလုတ်ကလေးတွေ insulin ကနှိပ်ပါရက်နဲ့ကြွက်သားဆဲတွေထဲမှာအဆီတွေအောင်းနေမယ်ဆိုလို့ရှိရင်ကြွက်သားကသူ့ကိုလာနှိပ်လို့နှိပ်မှန်းသိမှမဟုတ်တော့ဘူး။အဲဒီခါမှာသူ့မှာရှိတဲ့တကားလေးတွေမဖွင့်ပေးနိုင်တော့ဘူး။အဲဒီခါမှာတော့သွေးထဲမှာရှိတဲ့ glucose တွေကကြွက်သားတွေဝင်လို့မရတဲ့အခါမှာကြွက်သားတွေအားနေလာမယ်။သွေးထဲမှာလည်း glucose တွေတနည်းအားဖြင့်အချိုဓာတ်တွေမြင့်လာမယ်။ဒါကြောင့်မလို့သွေးချိုယောဂလို့ခေါ်တယ်။အဲဒီချိုနေတဲ့သွေးတွေကိုစီးရနေဆုံးရတဲ့အတွက်ကြောင့်စီးတွေပါချိုလာတဲ့အတွက်ကြောင့်သွေးချိုစီးချိုယောဂလို့ခေါ်ဆိုခြင်းဖြစ်ပါတယ်။ဒါဆိုလို့ရှိရင်စီးချိုသွေးချိုယောဂကအချိုတွေအများကြီးစားလို့လေ့ကျင့်ခန်းမလုပ်လို့မျိုးရုပ်ပြီးစားကြောင့်ဖြစ်တာမဟုတ်ပါဘူး။ကြွက်သားဆဲမှာရှိတဲ့နံရံမှာရှိတဲ့ခလုတ်ကလေးကို insulin ကလာနှိပ်လိုက်တဲ့အခါမှာအဲဒီခလုတ်ကလေးကသူ့အောက်မှာရှိတဲ့ enzymeသူ့အောက်မှာရှိတဲ့ enzyme အဲ့ enzyme ကနေနောက်ထပ် enzyme နောက်ထပ် enzyme နောက်ထပ် enzyme ကိုလှုံ့ဆော်ပြီးတော့မှတကားကိုလှုံ့ဆော်တာဖြစ်တယ်။အဲ့မှာတကားလုံးကဆဲနိုင်ရန်ပုံရောက်လာတဲ့တကားကိုဖွင့်ပေးလိုက်တယ်။သွေးထဲမှာရှိတဲ့ glucose တွေကကြွက်သားဆဲတွေဝင်သွားပြီးကြွက်သားကိုအားရှိအောင်လုပ်ပေးလိုက်တယ်။ဒီလိုနဲ့သွေးထဲမှာရှိတဲ့အချိုဓာတ်ကကျသွားတယ်။အကယ်လို့ဒါကျွန်တော်ရဲ့ insulin ကလာနှိပ်ပါရက်နဲ့ခုနပြောတဲ့အတိုင်းဒီကလုတ်ကလေးအလုံးမလောက်ရခြင်းအကြောင်းရင်းကဘာကြောင့်လဲဆိုတော့ကျွန်တော်တို့ထမင်းစားလိုက်တဲ့အခါမှာစီတွေပါမယ်ကြက်သားမှာပါတဲ့စီတွေဝက်သားမှာပါတဲ့စီတွေကကြက်သားဆဲတဲ့ကိုဝင်ရောက်ပြီးသားဆိုလို့ရှိရင်အဲကြက်သားဆဲတဲ့မှာရှိတဲ့စီတွေကဒီကလုတ်ကလေးရဲ့ရန်နေရာကိုအနှောက်အယှက်ဖြစ်စေပြီးတော့ကြက်သားကိုလာနှိပ်လို့နှိပ်မှမသိအောင်လုပ်ပြတာဖြစ်တယ်ဒီစီကိုတော့ intramyocellular lipids လို့ခေါ်တယ်အဲအစီတွေကကြက်သားထဲမှာပြန့်နှံ့နေတဲ့အခါမှာinsulin ကလုတ်ကလေးကသူ့အောက်မှာရှိတဲ့ enzyme တွေကိုတစ်ဆင့်ပြီးတစ်ဆင့်မလုံဆော်နိုင်တော့ဘူး။ဒါကြောင့်မလို့တကားကိုလည်းမလုံဆော်နိုင်တဲ့အခါမှာတကားကဆဲနိုင်ရန်ကိုလည်းမရောက်လာဘူး။ဒီလိုနဲ့ဆဲတဲ့ကိုလည်း glucose တွေကမရောက်လာတဲ့အခါမှာသွေးထဲမှာပဲ glucose တွေကများနေပြီးတော့သွေးချိုယောဂဖြစ်လာခြင်းဖြစ်တယ်။ဒါနဲ့ပတ်သက်ပြီးတော့သူသေသနာစာလည်းအများကြီးရှိတယ်။အဲဒီထဲမှာကျွန်တော်2ခုလောက်ကိုပေါ်ပြမယ်။ဂစီဓာတ်နဲ့အဆီဓာတ်စားတဲ့အုပ်စု2စုရှိတယ်။တစ်ပတ်လောက်စားခိုင်းပြီးတော့သူတို့ကိုတခြားကြီးတိုက်လိုက်တဲ့အခါမှာဂစီဓာတ်ကိုစားတဲ့သူရဲ့သွေးတခြားဓာတ်ကခဏလေးတက်ပြီးခဏလေးကျသွားမယ်။အဆီဓာတ်ကိုစားတဲ့အုပ်စုကကျတော့သွေးအချိုဓာတ်တွေတက်နေစေဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့ကြွက်သားဆဲတွေထဲမှာအဆီအောင်းနေလို့ဖြစ်တယ်။နောက်တဲ့အုပ်စု9စုရှိတယ်။အဲဒီအုပ်စု9စုကိုအဆီတွေတိုးတိုးပြီးစားခိုင်းလိုက်တဲ့အခါမှာအဆီအများဆုံးအုပ်စုကသွေးထဲမှာအချိုအများဆုံးဖြစ်နေတာကိုတွေ့ရတယ်။ဘာကြောင့်လဲဆိုတော့သူတို့ကိုတိုက်လိုက်တဲ့အချိုတွေကသွေးထဲကနေမှတစ်ဆင့်ဆဲတဲ့ကိုမဝင်နိုင်ဘူး။ဆဲထဲမှာအဆီတွေအောင်းနေလို့များများအောင်းလေများများသွေးအချိုတက်လေဖြစ်တယ်။ဒါကြောင့်မလို့စီးချိုသွေးချိုယောဂဖြစ်ပွားခြင်းကအချိုတွေစားလို့လုံးဝမဟုတ်ပါဘူး။ဒီလိုနဲ့သွေးထဲမှာအချိုဓာတ်တွေများလာပြီးတော့ကြက်သားကသွေးထဲမှာရှိတဲ့အချိုဓာတ်ကိုအာဟာရအဖြစ်မရရှိတဲ့အခါမှာအဆီကိုဖြုတ်ခွင်းပြီးတော့အာဟာရအဖြစ်ရယူရတဲ့အခါမှာခန္ဓာကိုယ်ကအဆီတွေကျသွားတယ်။ခန္ဓာကိုယ်ကအဆီတွေဖြုတ်ခွင်းပြီးအာဟာရအဖြစ်ထုတ်ယူတဲ့အခါမှာအဆီတွေကိုဖြုတ်ခွင်းလိုက်တော့ကီတုန်းဆိုတဲ့ဓာတ်တွေထွက်လာတယ်။အဲဒီကီတုန်းကိုအဓိကအာဟာရအဖြစ်ယူလိုက်ခြင်းဖြစ်တယ်။အဲဒီကီတုန်းတွေကသွေးထဲမှာတအားများလာတော့ acid ဓာတ်တွေဖြစ်တဲ့အခါမှာစီးရနေဆုံးရတယ်။အသက်ရှူထုတ်လိုက်တဲ့အခါမှာလည်းကျွန်တော်တို့အဲဒီကီတုန်းဓာတ်ငွေ့တွေပါသွားပြီးတော့အသက်ရှူထုတ်လိုက်တဲ့စီးချိုသွေးချိုသမားရဲ့နှာခေါင်းအငွေ့ကလက်သေးဖြတ်စီအနံ့ရတာဖြစ်တယ်။သွေးထဲမှာကီတုန်းဓာတ်တွေတအားများလာတယ်။အဲဒီကီတုန်းဓာတ်ကိုအုံနောက်ကအဓိကအာဟာရအဖြစ်ရယူပါတော့တယ်။အုံနောက်ကအဓိကတော့ glucose ကိုအာဟာရအဖြစ်ရယူတာအခုအပြောင်းလဲပြီးကီတုန်းကိုအာဟာရအဖြစ်ရယူရတဲ့အခါမှာအုံနောက်ဆဲတွေကလိုအပ်တဲ့အာဟာရကိုသိမ့်မရရှိဘူး။ဒါကြောင့်အုံနောက်ဆဲတွေကအနည်းငယ်အားနည်းလာတယ်။လျှက်စစ်စီးဆင်းမှုတွေနည်းလာတယ်။ဒါကြောင့်မလို့အတွေးခေါ်တွေလည်းအနည်းငယ်လေးကျဆင်းလာတယ်။မှတ်ဉာဏ်တွေလည်းနည်းလာတယ်။စိတ်တိုးလွယ်လာတယ်။
အဲ့လိုအာယုံကြောတွေအားနေတဲ့ခါကျတော့မျက်စိအာယုံကြောတွေခန္ဓာကိုယ်မှာရှိတဲ့ခြေလက်အာယုံကြောတွေကအစအားနေသလိုဖြစ်လာမယ်နောက်ပိုင်းအာယုံကြောတွေရဲ့လှုပ်ဆောင်မှုချိုးယွင်းလာပြီးတော့ကိုမာဆိုတဲ့တတိမိတ်တည်သွားတဲ့အဆင့်ထိဖြစ်နိုင်တယ်အုံနောက်ကတည်တယ်သူကအာဟာရကို glucose ကနေလိုနေပြီဆိုတော့အစာကိုခဏခဏစားစီစားလိုက်တော့လေသွေးထဲမှာအချိုဓာတ်တွေများသွားတာရှိတာအဲ့အချိုဓာတ်တွေကပြန်ပြီးတော့မကျသွားဘူးအဲ့အချိုဓာတ်ကိုစီးကနေစွန့်ဖို့ရေခဏခဏတောက်ဖို့လိုအပ်လာတယ်အဲ့တော့လေရေတောက်ခြင်းအပြင်သွေးထဲမှာရှိအချိုတွေကိုစီးတွေကနေစွန့်ထုတ်ရတယ်ဒါပေမဲ့အဲ့လိုစွန့်ထုတ်ရတာအောင်မှပဲတိတ်မလုံလောက်တဲ့အခါမှာအရေပြားတွေမျက်စိတွေနှာခေါင်းတွေထဲမှာရှိတဲ့အရေတွေကိုပါယူပြီးတော့ကြောက်ကကနေမှတဆင့်စီးကနေစွန့်ထုတ်ရတဲ့အခါမှာအရေပြား6တာမျက်စိ6တာကတွင်း6တာတွေပါဖြစ်လာမယ်ဒါအပြင်အုံနောက်မှာရှိတဲ့ရေတွေကိုပါစုပ်ယူပြီးတော့သွေးထဲမှာရှိတဲ့အချိုတွေကိုစီးကနေစွန့်ရတဲ့အခါမှာအုံနောက်6လာပြီးနောက်ပိုင်းတတိလက်ကိုမှဖြစ်တဲ့အဆင့်အထိဖြစ်သွားနိုင်တယ်နှစ်ချုပ်ကတော့ကြွက်သားတွေထဲမှာစီဒီအောင်းတဲ့အခါမှာကြွက်သားတွေတဲကိုအချိုတွေကဝင်လို့မရတော့ဘူးအဲ့ဒီခါမှာသွေးထဲမှာပဲအချိုတွေကများနေပြီးတော့သွေးထဲမှာရှိအချိုတွေကိုစီးရနေဆွတ်ထုတ်ရတဲ့အတွက်ကြောင့်စီးတွေပါချိုလာတယ်ဒါကြောင့်မို့သွေးကြိုစီးကြိုယောဂါလို့ခေါ်တယ်သွေးထဲမှာအချိုတွေများပြီးတော့ဆဲတဲ့ကိုဝင်လို့မရတော့ဆဲတွေကအားနေလာတယ်ခန္ဓာကိုယ်မှာရှိတဲ့ဆဲတွေကအားနေလာတဲ့အခါမှာလက္ခဏာတွေပြလာတယ်မောလာတယ်မူးလာတယ်အဲ့တော့ခန္ဓာကိုယ်အားကိုလိုလာပြီးအဲ့တော့ခန္ဓာကိုယ်ကသူ့မှာတိုးထားတဲ့အသေးတွေအစီပိုဆဲတွေကြွက်သားတွေမှာတိုးထားတဲ့အစီတွေကိုဖြိုခွင်းလိုက်တယ်အဲ့တော့လူကဝိတ်ကျသွားမယ်အစီတွေဖြိုခွင်းလိုက်တဲ့အခါမှာကီတုံးတွေထွက်လာမယ်အဲ့ကီတုံးကိုသူကအားအဖြစ်ခန္ဓာကိုယ်ကရယူတယ်ကီတုံးဆိုတာ acid တက်ဖြစ်တဲ့အခါကျတော့သွေးထဲမှာ acid တက်တွေပါများလာတယ်များလာတဲ့ကီတုံးတဲ့ acid တက်တွေကိုကျွန်တော်တို့ကစီးကနေစစ်ထုတ်ရတယ်စီးကနေစစ်ထုတ်တဲ့အခါကျတော့ရေတွေနဲ့ပါစစ်ထုတ်ရတာဖြစ်တယ်စီးကနေစစ်ထုတ်တာမလုံလောက်တဲ့အခါကျတော့ကျွန်တော်တို့ကသွေးထဲမှာရှိတဲ့ကီတုံးတွေကိုအသက်ရှူထုတ်ခြင်းအပြင်ကာဗွန်ဒိုင်အောက်ဆိုဒ်နဲ့အတူလေရနေမှာရှူထုတ်ရတယ်ဒါကြောင့်စီးချိုသွေးချိုသမားတွေကအသက်ရှူအငွေ့ကိုအနက်ကိုခံကြည့်တဲ့အခါမှာလက်သေးဖြတ်စေအနက်ရတာဖြစ်တယ်အဲ့ဒီကီတုံးတွေကိုအုံနောက်ကအာဟာရဖြစ်တော့ရယူပါရဲ့အရန်ကီတုံးကိုပဲတခုတည်းကိုပဲအုံနောက်ကအာဟာရအဖြစ်ရယူရတဲ့အခါမှာတတိလက်ဒေဆုံးသွားတာဖြစ်နိုင်တယ်။ဘာကြောင့်လဲဆိုတော့အုံနောက်က glucose ကိုအဓိကအာဟာရအဖြစ်ရယူရတာဖြစ်တယ်။အခုတော့ကီတုံးကိုအများကြီးရယူနေရတဲ့အတွက်ကြောင့်ဖြစ်တယ်။အပြင်သွေးထဲမှာပဲအချိုဓာတ်တွေကများနေတယ်။ဆဲတဲ့ကိုမဝင်တော့ဆဲတွေကအားနေလာတာကိုအုံနောက်ကငါအစာမစားလို့အားနေတာပါလို့ထင်ပြီးတော့အစာအိမ်ကိုလှုံ့ဆော်တယ်။အစာစားခြင်းစိတ်ကိုဖြစ်ပေါ်စေတယ်။အဲ့တော့ဘိုက်ခဏခဏစားတယ်။အဲ့တော့အစာခဏခဏစားတော့စားလိုက်တယ်။စားလိုက်ပေမဲ့စားလိုက်တဲ့အစာစားတွေအကုန်လုံးကလည်းသွေးထဲကိုဝင်လာတယ်။ဝင်လာပြီးမှအဲ့သွေးထဲမှာရှိအချိုတွေကလည်းကြွက်သားတွေကိုဝင်လို့မရဘူး။ကြွက်သားတွေမှာအဆီတွေအောင်းနေတဲ့အတွက်ကြောင့်ဖြစ်တယ်။ဒါကြောင့်အားနေနေတာကအားနေစေပဲဖြစ်တယ်။အချိုတွေပိုများလာတာအဖက်တင်တယ်။အဲ့တော့များလာတဲ့အချိုတွေကသွေးထဲမှာမလိုအပ်တယ်လို့ဖြစ်နေတယ်မလိုအပ်ဘူးလားဆိုတော့လည်းလိုအပ်တယ်ဒါပေမဲ့ပိုနေတယ်လို့ဖြစ်နေဘာကြောင့်လဲဆိုတော့ဆဲတဲ့ကိုဝင်လို့မရဘူးဒါကြောင့်မလို့စီးရအဲ့အချိုတွေကိုသွေးရကနေမှတစ်ဆင့်စစ်ထုတ်ပေးဖို့လိုတယ်သွေးရကနေမှတစ်ဆင့်စီးရစစ်ထုတ်ပေးရတဲ့အခါမှာစီးခဏခဏသွားမယ်စီးခဏခဏသွားဖို့အတွက်စီးရအချိုတွေကိုရေနဲ့စစ်ထုတ်ရတဲ့အခါမှာရေခဏခဏတောက်ဖို့ပါလိုအပ်လာတယ်ဒါကြောင့်စီးခဏခဏသွားရေခဏခဏစားနောက်ပိုင်းတောက်တဲ့ရေနဲ့ပါမလုံလောက်တဲ့ခါကျတော့ခန္ဓာကိုယ်သွေးထဲမှာရှိအချိုတွေကိုအရေပြားတွေမျက်စိတွေကတွင်းထဲမှာရှိတဲ့အရေတွေကိုပါစုပ်ယူပြီးတော့စီးရနေသွားစေတယ်နောက်ပိုင်းအုံနောက်မှာရှိတဲ့အရေတွေကိုပါစုပ်ယူပြီးတော့သွေးထဲမှာရှိတဲ့အချိုတွေကိုစီးကနေစွန့်ထုတ်စေတဲ့အခါမှာတော့နောက်ပိုင်းအုံနောက်ချပြီးတော့တတိလက်သွားပြီးတိတ်ဆုံးတဲ့အဆင့်ထိရောက်ရှိလာနိုင်